උමදාලේ වාඩිතු තමන්දේත ග්‍රහිමාදේ නනේ බාරත රිදෝය බෝධන්නේ යෝ ප්‍රභ්‍යාලෝය ප්‍රභුමාසතෝ පෞකිලෝ සාටි අඨේ තමාදී කටේ සාහිදි දෙන්න අරිනාමලේ චුදුජාජා සෝයවටනිය තොන්නස වෙන්නේ යොප්පීදා කඩිය කඤ්ඤා සරේ පොංසා බලවි ජෝජෙනෝ කඩිය සාතාවිනාදාලි කඩිය කඤ්ඤා බගටි සදා දරණදාන්දෝයෙ බගටි කඩව කඩියාග කඩිය කඤ්ඤාග කඤ්ඤා ඉජනාග කඩිය කඤ්ඤා සිනේරාග කඩිය කඤ්ඤා කඩිය කඤ්ඤා ආගොරන්දා ජුලාලු මෙදිය ශිරේ Thank you.
devayam bhava vadideta bhava devayam bhava vadideta namo buddhaye shivo buddhaye namo bhagavato kandiya kumari dina vibhavaya anubhiga kandiya ပုံစံပြ
ကိုအစိတ်ကိုခေါ်တယ်ကိုအပေါင်းကိုခေါ်လားဟုတ်ပါဗျာဟောဘူး
သူကကာယလည်းကအသူကဝိသေသမာထာလို့ဘုရားရှင်ကတော့ဝိသေသမာထာလို့အဲဒီပုံစံလေးဒီမှတ်ချက်လေးကြည့်ပြီးတော့သင်္သမားတွေကြတော့ဘုရားရှင်ကကာယဝေနာမောနာယနဲ့တောင်းလေးဥစားကိုဆွေးကြရေးပါလေလေလေးတော့တော့အသင်္သမားများစုကအစာကိုအလောက်မမြင်ဘူးဒီချာလို့ရှေ့စားဤစီဘောသာသောကာယသာတိဤစီဘာကာယောအဲဒီမှာဗာလင်ကာယသရာကာယောဘောင်ဟောလားစေဟောလားစေယောရှင်းစံဤစီဘောသာသောကာယသာတိဤစီဘာကာယောဟောဟောစေယောဘာခန္ဓာကိုအဘာယနာကိုရှင်းစံဥပရိဘောသာသောကာယသာတိဥပရိဘာကာယောပါတတ်တော့
นุทุติยังอะบาดะโดนามะตะจังเมนุฑะนุฑะจัดทาเราจะจัดเสียได้อายีเนาะถ้าเนี่ยเฉยโพได้แทงพี่แล้วก้อนถ่ายมาพี่เลบ้านเยอะแยะสิๆนั่นแหละပါဠိတော်ပုံစံနဲ့တသုတ်ကိုကန်လိုက်တယ်ဥမာအဲဒီတသုတ်ထဲမှာပါတဲ့ပုံတိုင်းပုံတိုင်းကိုလိန်တတ်ပစ္စည်းလိန်တိုင်းကာရံကွဲလာတာကိုမကောဆန်းစစ်ဥမာလေးတို့တတိယဆင်းတတိယဆင်းတတိယဆင်းဆိုတဲ့တတိယဆင်းဆိုင်ရာတသုတ်ထဲကန်ကြည့်လိုက်ဒိနသမေနဘုဒ္ဓဘဂဝါနေတော့အကုန်လုံးတသုတ်ကိုကန်လိုက်ကန်လိုက်လို့အဲဒီတသုတ်ထဲမှာပါတဲ့ရုပ်အကုန်ပြီးတယ်ဆိုရင်နောက်တော့ကျတော့မပြီးတဲ့ရုပ်နည်းနည်းလေးရှိတယ်နားလေလားတတော့ကိုကန်လိုက်တာတရုပ်မှမပြီးဘူးဆိုရင်အဲကောင်ဘယ်တော့မှသရာမှတ်မရကိုယ့်ကိုယ်ကိုဆန်းစစ်ရလေဘယ်တော့သူများရေးထားတဲ့ဝိဇ္ဇူအချောင်ရက်ကိုလုံးလာကိုယ်ဝိရိယနဲ့ကိုရှာပြီးတော့ကိုညာလေးတွေနဲ့ကိုလေ့ကျင့်မယ်ကြည့်ဘူးကိုလေ့ကျင့်နေသိပြီလားဘာလို့ကိုဖားတတော့ဒေနာကစားပြီးဒေနာဘာပေါ့သဗ္ဗနံဘောအမေနာဘာဘောနံဘောဘာနံဘောကိဏံဘောကိဏံဘောဆိုဖတ်တယ်ပြည်စီအဲ့လိုသွားနားလည်ပြီလားဘုဒ္ဓောဒီလိုဘာနံဘောတော့ကိဏံဘောဖတ်တယ်ပြည်စီဝိဇ္ဇောအဲဘောဘာဘောအဲ့လိုလေးတွေလေ့ကျင့်သွားလေ့ကျင့်သွားတတ္တိကိုရှိသွားတာနားလည်လားအဲဒါဆိုရင်နားကြသိကြရတော့ကဲရှင်းစပ်ပါတော့ကတရာနိကာယောတရဇာတိကယောတိကယောသာတိကရဏိကယောတရဏိကယောဗေနိကေနီလောကတမောကရှိတဲ့ဆုံးလေးကိုခွာပါပြီ
လောက်အောင်လောက်ရတာဒါပြောတာဥလိပတ္တဆိုတာရှင်းပြီလားမှန်ပါအဲ့လိုမှမလောက်ဘူးဆိုရင်နောက်ကကတော့မရတော့စိတ်ညစ်အဲ့လိုမဖြစ်အောင်လို့အဲ့လိုမှမဟုတ်ဘူးတဘာမှမရှိတော့ဘူးဆိုရင်ဟာနောက်ဆုံးကတော့ငင်းသားဆုံးသာကွတ်နေမှောက်ချတယ်ပြီးဆောလာနာလည်းပြင်ရပါလားကဲမဂ္ဂတိသာသာရဏတာတော်ရဲ့မဂ္ဂတိသာဘာကားပါလုလုကလုလုကသာသာသာမုဘုလားဘုလားသာဝကသာသတိလူပြဇာတိဓာတိပါဏံသေဇာတိတောင်းပြန်သမယိလေကောင်၌ပါပစ္စည်းတံတိတိစိတံဓမ္မေတိတံအမြုဘောလိပဇာကာမိအာမိဘောလိယတံအာမိအာမိတော်ဘုရင်ကတော်ကတော်ပါရီတော်မှာကိုယ်ကမပြောလဲသိလားဘုရားကတော့ဆိုရင်ပါဠိတော်သွားအာယုံပြုမိလားဟမ်ဟောမေတ္တာဘာဝနာတော့ကရုဏာဘာဝနာတော့ခေါ်တဲ့သုတ်တိုင်းသုတ်တိုင်းမှာပါဘူးလားပါပါပါဘဟုလီကတော့ဘဟုလီကတော့ဒီမှာပေါင်းနေတဲ့ပုဂ္ဂိုလ်ရဧဘာများစွာပြည့်ဝတူလားဟုတ်လားဟုတ်ပါဘူးလီကတော့ဘူလီကတာဘာဝနာဆိုရင်တော့ဘူလီကတာနော်ကြည့်တော့သူများနဲ့ရှေ့ဆက်ဇီဝိတဗလာနာဇီဝိတဗလာနာသဝကဇီဝိတနဝကသင်ရဲမှာပါတယ်မလားဟုတ်ပါဘာကလဇီဝိတဇီဒနဝကံဇီဒကောင်းသာရှိသောနဝကဆိုဇီဒရောပေါင်းမှဘယ်နှခုတော့ကိုကိုကိုအဲ့ဒါကြောင့်လေကောင်းမှဘာကြည့်ရလဲသာသနာ့ကိုကြည့်ဇာနဘောကြည့်ဒီသမတ်တရာပါဒနာမြည်ပြီးယေစေတော်ပြီကမ္မန္တရေဓမ္မပြေစေတော်ပြီကမ္မန္တရေဓမ္မကတ္တာဓမ္မပြီးသာရိတ္တအောင်ပါဒနာဝိသေသနာဘောကကမ္မန္တရေဝိသေသနာဘောကနောက်ရမှာဆက်ပြော